ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းတွေကိုရွေးချယ်တဲ့အခါမှာသစ္စာရှိမှုနဲ့အတွေ့အကြုံရှိမှုကိုကြည့်ပြီးတော့ရွေးချယ်တာဖြစ်ပြီးတော့ကိုယ်စားလှယ်လောင်းတွေအနေထိုင်အပြောအဆိုဆင်ခြင်ကြဖို့အတွက်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီခေါင်းဆောင်တွန်အောင်ဆန်းစုကြည်ကသတိပေးပြောကြားလိုက်ပါတယ်2020ရွေးကောက်ပွဲဝင်ရောက်ပြီးရှင်ပြိုင်ကြမယ်ပါတီကိုစားပြုကိုယ်စားလှယ်လောင်းတွေရွေးချယ်ရတဲ့ပတ်သက်ပြီးတော့ဇူလိုင်လ23ရက်နေ့မှာတွန်အောင်ဆန်းစုကြည်ကပါတီဥက္ကဋ္ဌအနေနဲ့ NLD ပါတီဝင်တွေကိုရှင်းလင်းပြောကြားတဲ့ရုပ်သံမိန့်ခွန်းမှာပြောကြားလိုက်တာပါကိုယ်စားလှယ်လောင်းရွေးချယ်တဲ့အခါမှာပါတီပေါ်သစ္စာရှိမှုနဲ့အတွေ့အကြုံရှိမှုကိုအဓိကထားပြီးတော့ရွေးချယ်ခဲ့တာလို့လည်းတွန်အောင်ဆန်းစုကြည်ကပြောပါရယ်အရွေးချယ်ခံရတဲ့ပုံကိုယ်ရည်အနေနဲ့နိုင်ငံရဲ့တာဝန်ကိုကောင်းကောင်းမွန်မွန်ထမ်းဆောင်မယ်လို့မျှော်လင့်ကြောင်းနဲ့ထမ်းဆောင်နိုင်မှုအရေးချင်းတွေပြည့်စုံမှုအတွက်ကိုလည်းအဖွဲ့ချုပ်အနေနဲ့တတ်နိုင်သမျှစူးစမ်းပြီးတော့ပံ့ပိုးပေးပါမယ်လို့ပါတီခေါင်းဆောင်ကပြောပါရယ်။လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ့်2020ထွေထွေရွေးကောက်ပွဲမှာဝင်ရောက်ပြီးတော့ရှင်ပြိုင်ကြမယ့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုကိုစလဲလောင်းပေါင်း1132ဦးရဲ့စည်းရင်းကိုလည်း NLD ပါတီကမနေ့ကထုတ်ပြန်ခဲ့ပါရယ်ရှင်။